ကျမတို့ရဲ့နှခမ်းဟာအေးကြီးဖယားကျမတို့ရဲ့နှခမ်းကိုအသုံးပြုချင်တယ်ကျမတို့ရဲ့နှခမ်းဟာသူ့အသုံးပြုမဲ့လက်နက်တစ်ခုဖြစ်တယ်အဲ့တော့ကျမတို့ဖယားကနှုတ်ကိုပေးထားတယ်ဆိုတော့တကိုးပါတယ်ပေါက်ကရသုံးဖို့တော့မဟုတ်ညီအကိုချင်းချိန်ဆဲဖို့တော့မဟုတ်ဘူးโอเคအဲ့တော့ယန်သူကို ဖေဘောပြန်အတွက်ဖြစ်တယ်ယန်သူကိုဖေရှားဖို့ယန်သူကိုအနိုင်ယူဖို့ယန်အတွက်ဖြစ်တယ်အာမင်ဒါပေမဲ့ကျမတို့နှခမ်းကအလွန်တကိုးပါလွန်းလို့မှန်ကန်စွာတော့သုံးတတ်ဖို့လိုအချို့လူတွေကဘာသက်တခုကိုတက်ပေးထားတာမသိရင်အလကားရထားတဲ့အချိန်မှာကိုသုံးခြင်းတလို့သုံးတယ်ဖရာဘလို့သုံးစေခြင်းလဲဆိုတာလေကျမတို့စဉ်းစားဖို့လိုအာမင်တကိုးပါလွန်းတဲ့ဒဇာတခုကိုသေချာသုံးဖို့လိုဘာလဲသူလဲဆိုတနတ်တလတ်လိုတန
ဒီနောက်အပြင်လူတွေကိုချစ်လာအောင်လုပ်လို့ရတော့ဒီနောက်အပြင်လူတွေမုန်းအောင်လုပ်လို့ရတယ်။ ဒီနောက်အပြင်သင်ခဏလေးကျင်းတွင်အရာခသိမ်းကိုတီဆောက်နိုင်တယ်လို့ဒီနောက်အပြင်မဲ့နှစ်ပေါင်းများစွာတီဆောက်လာတဲ့အရာတွေအားလုံးပြိုကျပျက်စီးသွားစေတယ်။ဒီနောက်ကတကူပါတယ်။အရန်ကိုသူဟာတကူပါတယ်လက်နက်တစ်ခုဖြစ်တယ်ပြောပါဝက်ပန်တစ်ခုဖြစ်တယ်။ဝက်ပန်လက်နက်တစ်ခုဖြစ်တယ်။နှကန်းကိုမှန်မှန်ကန်ကန်အသုံးနိုင်တယ်။မှန်မှန်ကန်ကန်အသုံးပြုရမယ်။နက်သလေးရဲ့ဘိတ်သိက်လို့မှန်ကန်စွာ
ဖြစ်နေတယ်။ကျမတို့ရဲ့နှခမ်းကလူတွေကိုလွတ်မြောက်စေတဲ့နှခမ်းဖြစ်ဖို့လို့။အာမင်။ကျမတို့ရဲ့နှခမ်းကလူတွေကိုချမ်းသာစေတဲ့နှခမ်းဖြစ်ဖို့လို့။လူတွေကိုခွန်အားနဲ့ပြည့်စေတဲ့နှခမ်းဖြစ်ဖို့လို့။လူတွေကိုလွတ်မြောက်စေတဲ့နှခမ်းဖြစ်ဖို့လို့။လူတွေကိုအားရင်နဲ့ဖြည့်ပေးတဲ့နှခမ်းဖြစ်ဖို့ရန်လို့လို့။အဲ့တော့လပ်ပါတဲ့စကားများကိုနတ်သလီဟာပြောထွက်လာလပ်ပါတဲ့စကားဆိုတာဟာပညာနဲ့ပြည့်စုံတဲ့စကားဖြစ်ပြောချင်တာကိုပြောတာမဟုတ်ပညာသားပါပါပြောအချက်လက်ချက်ချက်ပြောတယ်လူတွေနားလည်အောင်ပြောပြနတ်သလီဟာအဲ့လိုလူမျိုးဖြစ်သူစကားပြောလိုက်တဲ့အခါလူတွေရဲ့အထင်မှာကလစ်ဆိုပြီးတော့เนาะအလင်းပွင့်တော့ချက်ချင်းနဲ့နားလည်သွားတယ်ကျွန်တော်တို့ခါလေးကျရင်လူတွေပြုတ်ပြရင်လူတွေနားမလည်ဘူးကျွန်တော်တို့စကားပြောနေတဲ့အခါဘိတ်သိမ့်လို့အာမင်ဟာလေလုယာအာမင်ဖခင်သခင်စကားတန်ကြားပြီးလူတွေလည်းပြန်ပြီးကြားဖို့ရန်အတွက်ပြန်ပြောပြတတ်ဖို့လေလူတွေလေဟာလေလုယာအဲ့တော့လူတွေရဲ့အထင်းထဲမှာရှင်းလင်းမှုကိုဖြစ်စေပညာနဲ့ပါတဲ့စကားပြီးတော့လူတွေပြောတဲ့အခါမှာလူတွေဟာအထဲထဲမှာ stir up လုပ်ချင်းခံစားနှိုးဆိုချင်းခံစားရတယ်။ငါတို့ဖျားတွေ့လို့ချင်လာတယ်။ငါတို့မှန်ကန်တဲ့အလုပ်တွေကိုပဲလုပ်ချင်လာ။ဘာကြောင့်လဲဆိုတော့ပညာနဲ့တကွာရှင်းပြရတယ်။အဲ့ဒီပညာဟာဖျားသခင်စီကနေလာတဲ့ပညာဖြစ်တယ်။အဲ့ဒီပညာဟာဖျားသခင်ဖွင့်ပြရတဲ့ပညာဖြစ်တယ်။အဲ့ဒီကြောင့်သူတို့ကပြောတဲ့အခါမှာဖျားပြောခိုင်းတဲ့အရာကိုပြောတယ်။အဲ့ခါလူတွေရဲ့အထဲထဲမှာဖျားသခင်ရဲ့စကားလို့ခံစားပြီးတော့လူတွေဟာပြောင်းလဲကြတာဖြစ်တယ်။နောက်တစ်ခုကတော့မေတ္တာတရားအပြည့်နှုတ်မို့လှပတဲ့စကားဆိုတာအငြင်းထဲမှာမေတ္တာပါတဲ့စကားဖြစ်တယ်။စကားတစ်ခုဟာလူတယောက်ကိုပြောင်းလဲစေလို့ဆို information ကောင်းလို့မဟုတ်ဘူး။လူတယောက်ရဲ့ဘဝမှာဆုံးဖြတ်ချက်တစ်ခုကိုချတာဟာသတင်းတစ်ခုကြားလို့ဆုံးဖြတ်တာမဟုတ်ဘူး။ကျွန်တော်တို့ကေတင်ချင်းကြားတဲ့အခါဒီအကြာနားရဲ့အကြာနဲ့ပဲကျွန်တော်တို့ဆုံးဖြတ်တာ။ဘမလာပြီးထိခိုက်လို့လဲဆိုကျမတို့ရဲ့ emotion မှာလာပြီးထိခိုက်လို့ဖြစ်တယ်။အထဲမှာခံစားရလို့ယေရှုရဲ့မြစ်တော်အထဲမှာခံစားရလို့ဟုတ်လားယေရှုရဲ့ကယုဏတော်ဂျေဇုတော်အထဲထဲမှာခံစားရလို့ဖြစ်တယ်။အိုးဖခင်ငါ့ကိုအဲ့လောက်ထိချစ်တာ။အဲ့တော့အထဲမှာကျမတို့မခံစားရမချင်းကျမတို့ရဲ့ information ကျမတို့တော့ဘာမှအပြောင်းလဲမဖြစ်စေ။ဒါကြောင့်ကျမအမြင်ပြီးတရားဟောတဲ့အခါ information ပဲမပေးဘူး။လူတွေနှလုံးသားကိုတို့ထိနိုင်ရဲ့အဲ့စကားကလူတွေရဲ့နှလုံးသားကိုမတို့ထိဘူးအုံနောက်ကိုပဲတို့ထိတယ်ဆိုအဲ့စကားကဘာမှမထိရဘူးလူတွေဒီနေ့ကြာပြီဒီဘက်နားဝင်ပြီဒီဘက်နားပြန်ထွက်သွားတယ်ဖြစ်တယ်တရားဟောချက်အရန်ရှည်တယ်ဒါပေမဲ့ဘယ်သူမှမမှတ်မိဘူးတရားဟောချက်အရန်ကောင်းတယ်ဒါပေမဲ့နောက်နေ့ပြန်မေးလိုက်မသိတော့ဘာကြောင့်မလို့လဲ information ပဲလာ transformation မပါ information alone is not enough we need transformation ဒါပေမဲ့ church ဒီမှာလိုတာ information မဟုတ် church ဒီမှာလိုတာ transformation
transformation လာဖို့ဆိုရင် information တခုပဲပေးလို့မရဘူး emotion ကိုတုတ်ထိနိုင်ရမယ်ကျွန်တော်တို့ပြောတဲ့ message ရဲ့လူတွေနှလုံးသားကိုတုတ်ထိနိုင်ရတယ်ဒါပေမဲ့လူတွေနှလုံးသားကိုဘေးအရာကပဲတုတ်ထိနိုင်တယ် emotion ကပဲ emotion ကိုလာပြီးတုတ်ထိနိုင်တာဖြစ်တယ်မေတ္တာဆိုရက်မေတ္တာဟာပါလေလူတွေခံစားလို့ရတယ်စကားလူတွေခံစားလို့ရလားအထဲထဲမှာခံစားလို့မရဒါပေမဲ့မေတ္တာဆိုရက်အရာပါလာတဲ့အခါမှာလူတွေအထဲထဲမှာခံစားတယ်အိုးသူပြောတဲ့စကားကမေတ္တာရှိလို့ပြောတာပဲ။ငါလုံးတယ်။ဒီလိုမျိုးဖြစ်တယ်။နတ်တလိတွေဟာစကားပြောတဲ့အခါအထင်းကမေတ္တာနဲ့ပြောတာ။လုံးသားကကယိုဖိတ်ပြီးတော့ပြော။ဘဇက်ကနေပဲပရပပပလပ်ဆိုပြောလိုက်တာမျိုးမဟုတ်ဘူး။နှလုံးသားပါပြီးတော့ပြောတာဖြစ်တယ်။ပြောပါဦးကျွန်မနဲ့တူမယ်ဆောင်းဒီနေ့ကစပြီးနှလုံးသားနဲ့စကားပြောမယ်။